မင်္ဂလာပါရှင်။ CNN သတင်းဌာနရဲ့2023ခုနှစ်နိုဝင်ဘာလ6ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့ဖြေရှင်းနိုင်မယ့်နိုင်ငံရေးယဉ်ကျေးမှုတရားကိုဆက်လက်တည်ဆောက်ဖို့လိုအပ်တယ်လို့ငြိမ်းချမ်းရေးလုပ်ငန်းစဉ်မှာပါဝင်လှုပ်ဆောင်နေသူဦးခွန်ဆိုင်ကပြောဆိုလိုက်တဲ့သတင်း။လောက်ကင်မှာရှိတဲ့ထိုင်းသူမျိုးတွေကိုပြန်ခေါ်ဖို့ထိုင်းရဲ့ချုပ်ဟာဒီကနေ့နိုဝင်ဘာလ6ရက်နေ့မှာမြန်မာပြည်ကိုလာရောက်ခဲ့တယ်ဆိုတဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးမှာပါ။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့ဖြေရှင်းနိုင်မယ့်နိုင်ငံရေးယဉ်ကျေးမှုတရားကိုဆက်လက်တည်ဆောက်ဖို့လိုအပ်တယ်လို့ငြိမ်းချမ်းရေးလုပ်ငန်းစဉ်မှာပါဝင်လှုပ်ဆောင်နေသူဦးခွန်ဆိုင်ကပြောဆိုလိုက်တဲ့သတင်းပဲဖြစ်ပါတယ်။နိုင်ငံပြည်ထနာကိုနိုင်ငံရေးနိလန့်ဖြစ်ဖြစ်ရှင်းနိုင်မဲ့နိုင်ငံရေးယဉ်ကျေးမှုတရားကိုဆက်လက်တည်ဆောက်ဖို့လိုအပ်တယ်လို့ငြိမ်းချမ်းရေးလုပ်ငန်းစဉ်မှာပါဝင်လှုပ်ဆောင်နေသူဦးခွန်ဆိုင်က CNN သတင်းဌာနကိုပြောပါတယ်။မိမိတို့အနေဖြင့်အရင်ဦးတိန်စိန်အစိုးရလက်ထက်ကတည်းကနိုင်ငံရေးပြည်ထနာကိုအင်အားတုံးမွေမဖြစ်ရှင်းဖို့ငြိမ်းချမ်းတော်နေဖြစ်ဖြစ်ရှင်းဖို့တဘောတူခဲ့ကြတယ်လို့လကောင်းကပြောပါတယ်။ကျွန်တော်တို့ကဒီ2017ခရီးကဒီသမရကြီးဦးတိန်စိန်နဲ့နိုင်ငံရေးပြည်ထနာကိုအာသုံးပြီးတော့မဖြစ်ရှင်းမဲ့နဲ့ကျွန်တော်တို့နိုင်ငံရေးနည်းငြိမ်းချမ်းနည်းနဲ့ဤတဲ့ဤနဲ့ဖြစ်ရှင်းမဲ့ယဉ်ကျေးမှုအသစ်တရက်ကိုအဲ့ဒီတုန်းကဟောသဘောတူညီခဲ့ကြတာပါဒီသဘောတူညီခဲ့ကြတာကတမတော်ပဲလည်းမဟုတ်ဘူးဤဟိုလည်းဒဲလည်းမဟုတ်ဘူးဒီပါနိုင်ငံရေးပါတီတွေလည်းပါတယ်သူတို့ထောက်ခံကြတယ်ဒီယဉ်ကျေးမှုကြီးကိုကျွန်တော်တို့အခုထိတီထောက်တာမပြီးသေးဘူးပေါ့ဗျာဒါကိုကျွန်တော်တို့လေးလေးနက်နက်ထားပါမှာကျွန်တော်တို့တီထောက်သွားမယ်ဆိုလို့ရှိရင်နေနည်းနဲ့မဆိုကျွန်တော်တို့ဒီသူတွေဟာအေးအေးချမ်းချမ်းနဲ့နေကြရမှာကျွန်တော်တို့လုပ်နေတာဟာကိုယ်အတွက်လုပ်နေတာကိုဒီသူတွေအတွက်လုပ်နေတယ်ဆိုတာကိုအမြဲတမ်းကျွန်တော်တို့နှလုံးသွင်းဖို့လိုပါတယ်ခင်ဗျာမြန်မာနိုင်ငံမှာ1948လွတ်လပ်ရေးနဲ့အတူပြည်တွင်းလက်နက်ကိပ္ပိပခပေါ်ပေါက်ခဲ့တာဟာနှစ်ပေါင်း80ကျော်ကြာတဲ့အချိန်ဖြည့်ရှင်းနိုင်ခြင်းမရှိဘဲဖြစ်နေပါတယ်။အဲဒီနောက်2021ခုနှစ်ဖေဖော်ဝါရီလရက်နေ့နောက်ပိုင်းနိုင်ငံရေးအပြောင်းလဲတွေကြောင့်လက်နက်ကိပ္ပိပခနိုင်ငံတော်ဝန်ကြီးကြီးပြင်းပြဖြစ်ပေါ်လျက်ရှိနေပါတယ်။နိုင်ငံရေးပြည်ထနာကိုစစ်ပွဲဖြစ်ဖြည့်ရှင်းရေးမရကြောင်းအမြင်မတူမှုတွေကိုစပယ်ဝိုင်းပေါ်မှာညှိနှိုင်းဖို့လိုအပ်တယ်လို့လီစုမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီဒူးလေးပါတီမှနိုင်ငံကဦးရှိမင်းက CNN သတင်းဌာနကိုပြောပါတယ်။ကျွန်တော်မြန်မာနိုင်ငံကြီးနိုင်ငံတကာနဲ့ရင်ပေါင်တန်းပြီးတော့ဖွံ့ဖြိုးတိုးတက်နိုင်ဖို့မြန်မာနိုင်ငံတော်ကြီးမှရှိတဲ့ကျွန်တော်တိုင်းသားအားလုံးနိုင်ငံတူနိုင်ငံသားအားလုံးသာယာဝပျော်ငြင်းချမ်းအေးချမ်းအင်းငင်းစွာနေနိုင်ဖို့အတွက်ကတော့အားလုံးငြင်းချမ်းရေးကိုအဓိကဦးစားပေးဆောင်ရွက်ရမှာဖြစ်ပါတယ်။အဲ့တော့အမြင်မတူတာတွေကိုစပွဲပေါ်မှာညှိနှိုင်းကြရအောင်လို့ကျွန်တော်ဒီတိုင်းဒီဒီအားပေးခြင်းနဲ့တိုက်တွန်းခြင်းနဲ့ကျွန်တော်နိုင်ငံငြင်းချမ်းရေးကိုကျွန်တော်လက်နဲ့ကိုင်တဲ့လူတွေအားလုံးစပွဲပေါ်မှာဆွေးနွေးပြီးတော့အဖြေရအောင်ခြားကြအောင်ဒါမှသာကျွန်တော်တို့နိုင်ငံအတွက်အဆင်ပြေလိမ့်မယ်ဒါမှမဟုတ်မဟုတ်ဘယ်နဲ့စည်ရေးအရသာသွားမယ်ဆိုရင်ကျွန်တော်တို့နိုင်ငံကျွန်တော်တို့နိုင်ငံဒုနိုင်ငံသားအများကြီးထိခိုက်ပျက်စီးရပါဦးမယ်ပြည်တွင်းလက်နက်ကိုင်ပဋိပက္ခဖြစ်ရှင်းနိုင်ရင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းအရှုံးတိုင်းရင်းသားအင်အားစုအရှုံးနိုင်ငံရေးပါတီတွေနဲ့အာဆီယံစတဲ့အဖွဲ့အစည်းတွေကကြိုးပမ်းလျက်ရှိနေပါတယ်ဒါပေမဲ့ဒီကနေ့ချိန်ချင်းဖြစ်ရှင်းနိုင်ခြင်းမရှိသေးပဲနိုင်ငံတော်ဝန်ဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်ပြည်သူလူထုတွေဟာအကြတဲ့တွေနဲ့ရင်ဆိုင်နေရပါတယ်။ထိုင်းနိုင်ငံရှိအထောက်ထားမဲ့မြန်မာတွေကို CI နဲ့တရားဝင်နေထိုင်လုပ်ကင်ခွင့်ရရှိဖို့ဆွေးနွေးနေကြတယ်ဆိုတဲ့သတင်းကိုလည်းဆက်လက်ရှုစားလိုက်ရအောင်ပါ။ထိုင်းနိုင်ငံရှိအထောက်ထားမဲ့မြန်မာအလုပ်သမားတွေကို Certificate of Identity CI စာအုပ်နဲ့တရားဝင်နေထိုင်လုပ်ကင်ခွင့်ရရှိစေရေးအတွက်ထိုင်းလူ့သမားဝင်ကြီးဌာနမှတာဝန်ရှိသူတွေနဲ့ပြည်ထောင်စုဝင်ကြီးတို့ဆွေးနွေးညှိနှိုင်းခဲ့ကြတယ်လို့အလုပ်သမားဝင်ကြီးဌာနကထုတ်ပြန်ထားပါတယ်။အထောက်ထားမဲ့မြန်မာတွေကို CI စာအုပ်နဲ့တရားဝင်နေထိုင်လုပ်ကင်ခွင့်နဲ့ပတ်သက်ပြီးမြန်မာဘက်ကတောင်းဆိုမှုကိုထိုင်းအစိုးရဘက်ကနေခွင့်ပြုလှုပ်ဆောင်ပေးနိုင်မယ်ဆိုပါကကောက်မွန်ပေးမယ်လေ။ထိုင်းဘက်ကလည်းအထောက်ထားမဲ့လုပ်သားဦးရီကင်းကနက်နဲ့လူအချက်အပေါ်မူတည်ပြီးမှဆောင်ရွက်တာဖြစ်တယ်လို့ FET မှာအလုပ်သမားတာဝန်ခံဦးမင်းဦးက CNN သတင်းဌာနကိုပြောပါတယ်။အဲ့တော့သူတို့ကတော့သူတို့အနေထားပေါ့နော်ထိုင်းဘက်ကဥမာဒီရေးပေါ်ဒီဟိုကြီးညာချက်ထုတ်ပြန်ပြီးတဲ့ခါကျတော့အခုလိုမျိုးလူသစ်စီရင်ကိုသူလုပ်ပြီးရဲ့ဆိုတာသူတို့မှာသူတို့ရဲ့အာသူတို့ပြောမလို့ရှိရင်ဒီချက်ချင်းလုပ်တဲ့ဟာမျိုးလုပ်လို့မရအောင်သူတို့ကဌာနပေါင်းဆိုသူတို့ကဟိုဒီနိုင်ပြီးတော့မလုပ်တယ်မလားပြီးတဲ့ခါကျတော့ဥမာထားပါတော့လေ
ဒီအနေနဲ့တော်တော်လုံးတင်တယ်လို့လူသမားဝန်ကြီးဌာနကတော့ပထမနံပါတ်1ပေါ့သူတို့ကနေပြီးတော့ဟာလာသူတို့ရဲ့စစ်တမ်းတွေရဆိုလို့ရှိရင်တရားမဝင်တဲ့လူသမားတွေဘယ်လောက်ရာခိုင်နှုန်းလောက်ရှိနေပြီးဦးရေဘယ်လောက်ရှိနေလဲသာမျိုးကြားတယ်အဲ့ဒါတော့ကြောင့်မလို့ဟိုဒီနေ့လိုက်အလုံးမျိုးလူသမားလူပြတ်ပုံတင်နေဟာကိုလှုပ်ဖို့သူတို့ဒီဘက်အစီအမံတူတင်ကြမယ်တင်ကြတဲ့ခါကျမှသူတို့ကဒါအလုပ်လုပ်ခွင့်အတွက်ကိုဟိုတရားဝင်လုပ်လုပ်ခွင့်အတွက်ကိုသူတို့ကသူတို့ကတင်ကြတဲ့ခါကျရင်ကဒီလေဝန်ကြီးဌာနတော့ကနဲ့ကျန်တဲ့ကျမ်းမာရေးဝန်ကြီးဌာနတော့အဲ့ဒါတွေကဒီစိတ်နှမ်းတွေပေါ်မူတည်ပြီးတော့သူတို့ကနေပြီးတော့ဟိုသဘောတူညီချက်တွေပါယူရတာအဲ့ဒါမျိုးယူပြီးတော့မှကနပြောတဲ့ဒီဝန်ကြီးချုပ်ကနေပြီးတော့မှဟာလားအပြီးပြည့်ချက်ကိုပေးပြီးတော့ဒီနည်းကအစီအမံဆုံးဖြတ်ချက်ကအဲ့ဒါပြီးတော့မှတခါတော့ endorsement ယူရတာပေါ့အဲ့လိုမှသွားတာဆိုတော့အဆင်ကတော့ချက်ချင်းမရနိုင်ပေါ့နော်အထောက်အထားမဲ့မြန်မာလူသားတွေအနေနဲ့ CI စာအုပ်တစ်မျိုးသေးတာရှိပါကခီးတော်လာခွင့်မှာအခက်အခဲရှိနိုင်ပြီးတော့လေချောင်းလိုက်နဲ့စီးနေရတော့၎င်းကုန်းလက်နဲ့တော့၎င်းမြန်မာနဲ့ထိုင်းနိုင်ငံကသာတွားလို့ရကြောင်းလည်းသိရပါတယ်ဒါအပြင် CI စာအုပ်နဲ့အထောက်အထားမဲ့မြန်မာနိုင်ငံသားတွေကိုဒီရဝင်းနေထိုင်လုပ်ကင်ခွင့်အစားပပန်းရောက်ကထုတ်ပေးပါကပို့ပြီးတော့အဆင်ပြေကောင်းမလဲလို့ရွှေပြောင်းလို့သမားရေကိုညီဆောင်ရွက်ပေးနေသူကိုသားကြီးကစီရင်နိုင်တဲ့ဌာနကိုပြောပါတယ်အထောက်ထားမဲ့ဒီအထောက်ထားတစ်ခုရသွားရင်တော့စိတ်ကောင်းတာပေါ့လုံုံရအရေးကြီးတာဖြစ်တဲ့အတွက်ဒါပေမဲ့အထောက်ထားထုတ်ပေးတဲ့နေရာမှာအရင်ဆုံးကဟလာထိုင်းဝန်ကြီးချုပ်ဟောင်းဆက်စင်လက်ထက်မှာအလို့သမားတက်ကိုတကက်တယ်နဲ့ထိုင်းနိုင်ငံတနိုင်ငံလုံးသွားလာပြီးတော့အလုံးလုံးလို့ရတဲ့စနစ်တွေရှိတယ်နော်အခုလေဒီလုံသမားဝန်ကြီးဌာနဒီအဲ့ဒီလွန်ခဲ့တဲ့ဆယ်စုနှစ်နှစ်စုနီးပါးကတိုင်းလုံသမားဒီတိုင်းဝန်ကြီးချုပ်ဟောင်းထက်စင်ရဲ့စနစ်နဲ့ပဲတိုင်းအောင်ကတ်လို့အများခေါ်တဲ့ကပ်ပြားကိုထုတ်ပေးနေတာဖြစ်တဲ့အတွက်ယာယီလုံသမားလက်မှတ်တစ်ခုရှိုံနဲ့တိုင်းတနိုင်ငံလုံးလွတ်လပ်စွာတွားခွင့်ရတဲ့အထောက်အထားလုပ်ပေးမယ်ဆိုရင်နိုင်ငံသားသားရှစ်ယောက်လုံသမားတွေအတွက်ကုန်ကျစရိတ်လည်းတက်တာသလိုလုံခြုံမှုအတွက်လည်းစိတ်ချရတယ်လို့ကျွန်တော်အနေနဲ့ပြောလို့ရတယ်ဗျာထိုင်းနိုင်ငံ CI scan တွေမှာ CI စာအုပ်ရဖို့အတွက်တူကိုဘက်ငွေ8000ကနေ12000အထိအကုန်ကျခံကပြုလုပ်နေရကြောင်းလဲရှေ့ပြောင်းလို့ဒီမှာအရေးကြီးဆောင်ရွက်ပေးနေသူတွေထံကနေသိရပါဗျ။ဒါပြင် CI စာအုပ်လုပ်ပါကမြန်မာနိုင်ငံမှာအောက်တိုဘာ10ရက်နေ့ကနေစတင်ကဆောင်ရွက်နေတဲ့ဝင်ဝင်ခွန်နဲ့ပတ်သက်ပြီးပေးဆောင်ရနိုင်ဖို့အခြေအနေတွေရှိကြောင်းလဲရှေ့ပြောင်းလို့ဒီမှာအရေးကြီးဆောင်ရွက်ပေးနေသူတွေကထောက်ပြကြပါဗျ။နောက်ထပ်တင်ဆက်ပေးမယ့်တင်ကတော့ရှမ်းပြည်နယ်တောင်ပိုင်းမှာကြံဆိုင်ပြိုးမှုနှေးပါပြီးပြောင်းဆိုင်ပြိုးမှုများပြားနေရကြောင်းကြံဆိုင်ပြိုးမှုတိုးမြင့်လာစေဖို့အတွက်ကြံတန်းတသိန်းခွဲချက်အထိစံချိန်တင်ဝယ်ယူနေရဆွဲတင်ကိုလည်းတင်ဆက်ပေးလိုက်ပါတယ်ရှမ်းပြည်နယ်တောင်ပိုင်းညောင်ဆွေမြို့နယ်မှာရှိတဲ့မြဘရင်တောင်လေးလုံးတကြားဆက်ယုံကလက်ရှိမှာကြံလွယ်အချက်ဖြစ်ပေါ်နေတာကြောင့်ကြံတန်းကိုတသိန်းခွဲချက်အထိဈေးနှုန်းပေးဝယ်ယူလာတယ်လို့မြန်မာနိုင်ငံတကြားတင်ကြံထွက်ပစ္စည်းလုပ်ငန်းရှင်များတင်ထံကနေသိရပါတယ်။ယခုနှစ်ကကြံတန်းညှိနှိုင်းဈေးကတသိန်းချက်ကနေတသိန်းသုံးသုံးချက်အထိပဲမြန်မှန်ထားပေမဲ့လည်းလက်ရှိရှမ်းပြည်နယ်တောင်ပိုင်းမှာကြံဆိုင်ပြုတ်မှုနဲ့တကြားဆက်ယုံရဲ့လိုအပ်ချက်ကပိုပြီးတော့များနေတာကြောင့်ညှိနှိုင်းဈေးထက်ဈေးနှုန်းပိုပြီးတော့ဝယ်လာတာဖြစ်ပါတယ်။လက်ရှိမှာရှမ်းပြည်နယ်တောင်ပိုင်းမှာကြံဆိုင်ပြုတ်မှုနှေးပါပြီးပြောင်းဆိုင်ပြုတ်မှုများပြားနေတာကြောင့်ကြံဆိုင်ပြုတ်မှုတိုးမြင့်လာစေဖို့အတွက်ဈေးနှုန်းတိုးပြီးတော့ဝယ်ယူတာဖြစ်တယ်လို့ကြံဆိုင်တောင်သူဥမောင်ရွှေက CRI တရင်ထဏာကိုပြောပါတယ်ကျန်တော့သူတို့ကလည်းကြံဆက်တဲ့လူကနည်းသွားပြီ။သူရဲ့ဆက်ယုံရဲ့လူအချက်ပေါ်တော့ကျန်တဲ့လူအချက်ရှိအောင်။ကျန်သေးပြုတ်ပြလိုက်မှကျန်ဆက်ချက်တော့ဆက်ယူရလာမှာလေ။ဆက်ပြုတ်လာမှာ။သူတို့တန်ထွက်တာနည်းလို့ကျန်တောင်ကြီးဆက်ပြုတ်လာတော့နော်။ဒီလိုဒီမဲ့တဲ့သူတော့ပြီးနေတယ်နော်။သူကဆက်တာကကြောင်းချစ်တယ်။ကြောင်းနဲ့သူကတောင်းပြတဲ့တက်တာဆိုတော့သူကအဲ့ဒီဈေးနဲ့ကျန်ရမှာပေါ့နော်တောင်းလို့ရတယ်။အဲ့ဒါကြောင့်သူကကျန်သေးဘူး။ဒီလောက်ပြရမှာ။ရှမ်းပြည်နယ်တောင်ပိုင်းမှာကြံဆိုင်အေက18000ကျော်ရှိပြီးညောင်ရွှေ၊ရက်ဆောင်၊ရွှေညောင်နဲ့တောင်ကြီးမြို့နယ်တွေမှာစိုက်ပျိုးကြပါတယ်။ဒါပေမဲ့လည်းကြံထက်အကျိုးအမြတ်ရှိပြီးပြပောက်ကိုတင်ပို့မှုရှိတဲ့ပြောင်းတွေကိုပို့ပြီးတော့စိုက်ပျိုးကြပါတယ်။လက်ရှိမှာတက်မြောဩဇာပို့တက်စေဆက်တောင်စည်းစတဲ့တွင်အားစုရှိတွေမြင့်တက်နေတာနဲ့ယခုနှစ်မှာတကြားစင်းနှောင်းကောင်းမွန်နေတာကြောင့်ယခုရရှိတဲ့ကြံစင်းနှောင်းကတစ်တစ်မြတ်တဲ့စင်းနှောင်းဖြစ်တယ်လို့ကြံဆိုင်တောင်သူတွေကပြောပါတယ်။ဒါပေမဲ့လည်းတခြားသောတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာရှိတဲ့တကြားဆက်ရောင်တွေနဲ့တောင်သူတွေကအကျိုးသူလက်ရစနစ်နဲ့စင်းနှောင်းသမတ်ချက်တွေပြုလုပ်ထားပြီးဖြစ်တဲ့အတွက်မြဘရင်တကြားဆက်ယုံကနေဝယ်ယူတဲ့စင်းနှောင်းအတိုင်းတခြားသောတကြားဆက်ယုံတွေကဝယ်ယူမှာမဟုတ်ဘူးလို့မြန်မာနိုင်ငံတကြားနဲ့ကြံထွက်ပစ္စည်းလုပ်ငန်းရှင်များတင်ဒုတိယဥက္ကဋ္ဌဦးဝင်းထေကစီလာရင်တင်ထားတာကိုပြောပါတယ်ကျန်တောင်ကရပြင်တောင်လေးလုံးကကြဆိုသူကစီဝါတန်နဲ့ပူလိုခြင်းနဲ့ပြေခါနော်ဘယ်လိုကြောင့်ပြေးရလဲဆိုကျန်လိုခြင်းလို့ပေါ့တကြားစီရလဲဟိုကတော့မြင့်နေရလေမြင့်တော့ဘာလို့ပြောပြောတွက်လို့ရသေးရပေါ့နော်တစ်ချက်ကြိုက်တဲ့အနေအားရှိတယ်သူရဲ့ကြေဝါတာဥမာသူကဟိုတရက်ကိုတန်
ทางหายอะไรไหนกูเลยที่ทางเราไปยาเลยสิหายแต่หายเราดูเลยเดียวแล้วดูว่าเสียกูพี่ที่ที่รู้ยังรู้กูเวลาจะมาบอกถ้าเสียอยู่นี่เราไอ้เราจะไปจะมาไปมาแต่ได้ลงน้องเราไปไปไม่รู้คำนั้นแต่จ้าเสียอยู่นี่เราหัวมีพี่หนึ่งบีซีสาสุบีบีตู้เปล่ายาวมาจากคนเพื่อนเราไปตอนดูเรื่องเนี่ยตอนนั้นก็ที่เกิดว่าก็ใส่สามีปองอย่างนั้นไปต่อย ทุกชาติก็ดีเสียงว่าการใช้ความมีมาอันนี้เราเนี่ยเราตัวที่จะบอกนะเจ้าก็เช็ดดูดีนู้ตัวเลยอู้เวลาตัวตัดไปก็จูซ่าวะเนาะสกายเลนิดาจีมันอะไรเลนิดาจีโกเรนิดาจีด้วยมาชีเดตจ้าเสียงรึกาเลชิมาเจนเดนเซนงโกแต่ได้นั่งจัดตั้งมาทับีตั้งดูรึกาแต่ได้นั่งจัดเนี่ยแทยาชิโฟด้วยยังไม่เนี่ยจับไปเลยเลชิมากระบะจ้าเซนงมีแต่เนบีปีเรนจ้าเซนงก็เลยก้ามมือเดียวเจ้าแต่จ้าเสียงรึกาตั้งดูรึยังไม่ทันได้เซนงโกต้องมีปีเดียวไ
နာရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။လောက်ကင်မှာရှိနေတဲ့ထိုင်းလူမျိုးတွေကိုပြန်ခေါ်ဖို့ထိုင်းရဲချုပ်ဟာဒီကနေ့နိုဝင်ဘာလ6ရက်နေ့မှာမြန်မာပြည်ကိုလာရောက်ခဲ့တဲ့ဆွေးသတင်းပဲဖြစ်ပါတယ်။မြန်မာနိုင်ငံရှမ်းပြည်နယ်မြောက်ပိုင်းလောက်ကင်မြို့ရှိထိုင်းနိုင်ငံသား162ဦးကိုနေရက်တို့ပြန်လည်ခေါ်ဆောင်ရေးအတွက်မြန်မာအနာဘာပြန်လည်ဆွေးနွေးမှုများပြုလုပ်ရန်ထိုင်းမျိုးသားရဲတပ်ဖွဲ့ဒုတိယအကြီးအကဲရဲချုပ်ဆူရက်ချာလီဟက်ပန်းကနိုဝင်ဘာလ6ရက်နေ့တွင်မြန်မာနိုင်ငံကိုလာရောက်မယ်လို့ဘန်ကောက်ပို့စ်တွင်ဖော်ပြထားပါတယ်။ထိုင်းနိုင်ငံသား162ဦးကကိုကန်ကိုပိုင်အုပ်ချုပ်ခွင့်ရဒေသကြီးမြို့တော်ဖြစ်တဲ့လောက်ကင်မှာတရုတ်စီးပွားရေးလုပ်ငန်းရှင်များဖွင့်လှစ်ထားတဲ့တရားမဝင်လုပ်ငန်းများမှာအလုပ်လုပ်ကြရန်အင်တာနက်မှာတဆင်လိန်လေတဲ့ဒုစရိုက်ခိုင်းတကိုင်းရဲ့တွေးဆောင်ဖျားယောင်ပြီးခေါ်ယူခြင်းကိုခံခဲ့ရပါတယ်။နိုဝင်ဘာလ၄ရက်နေ့ကလောက်ကင်မြို့မှာအွန်လိုင်းကတဆင်လိန်ညာခေါ်ယူခံခဲ့ရတဲ့ထိုင်းနိုင်ငံသား29ဦးကိုသူတို့ပုံအောင်နေတဲ့နေရာတစ်ခုမှာဟိုတယ်တစ်ခုတို့မြမအာနာပိုင်မြတ်ကကူညီရွှေ့ပြောင်းပေးခဲ့ရပါတယ်။နောက်ပိုင်းမှာအဲ့ဒီထိုင်းနိုင်ငံသား29ဦးကမြန်မာနိုင်ငံတွေးရှိစစ်စခန်းတစ်ခုအတွင်းခိုးလုံနေတဲ့ထိုင်းနိုင်ငံသား133ဦးနဲ့ပူးပေါင်းခဲ့ကစုစုပေါင်းထိုင်းနိုင်ငံသား162ဦးထိရှိလာခဲ့ပါတယ်။ရဲချုပ်ဆိုတဲ့ချာလီကသူကရန်ကုန်တို့ရောက်ရှိချိန်မှာအဆိုပါထိုင်းနိုင်ငံသား162ဦးကိုထိုင်းနိုင်ငံကိုပြန်လည်ခေါ်ဆောင်ရန်မြန်မာအာဏာပိုင်များနဲ့တွေးဆုံဆွေးနွေးတော့မယ်လို့ပြောကြားခဲ့ပါတယ်။အဲဒီတော့သူကထိုင်းနိုင်ငံသားများခိုးလုံနေတဲ့တပ်မတော်ရဲ့စစ်စခန်းကိုတွားရောက်ပြီးအဆိုပါစခန်းရှိထိုင်းနိုင်ငံသားများနဲ့တွေးဆုံရန်စီစဉ်ထားပါတယ်။အဆိုပါထိုင်းနိုင်ငံသားများထက်ကတချို့ကတရားဝင်လူမောင်းခုကူးခံရသူများဖြစ်ပြီးတချို့ကအင်တာနက်မှာနှစင်တွေးဆောင်ဖျားယောင်းခံရကမြန်မာနိုင်ငံတို့လိန်ညာခေါ်ဆောင်ခံရသူများဖြစ်တယ်လို့ဆိုရချာတိကပြောပါရယ်မြန်မာနိုင်ငံမှာတပ်မတော်နဲ့လူမျိုးစုလက်နက်ကိုင်များကြောင့်တိုက်ပွဲများပြင်းထန်စွာဖြစ်ပွားနေခြင်းမှာတပ်မတော်စစ်စခန်းတွင်ခိုးလုံနေရတဲ့ထိုင်းနိုင်ငံသား162ဦးကိုတရုတ်နိုင်ငံကုမင်းမျိုးတို့အရင်ဆုံးပို့ဆောင်ပေးမှာဖြစ်ပါတယ်အဲဒီကရင်တစင်ထိုင်းနိုင်ငံတို့လေအိမ်ဖြင့်ခေါ်ဆောင်မယ်လို့ဆိုရချာတိကပြောကြားခဲ့ပါတယ်ဣသရေလစစ်ပွဲဖြစ်ပွားနေချိန်အတွင်းမှာပဲအမေရိကန်နိုင်ငံသားရေးဝန်ကြီးနဲ့ပါလက်စတိုင်းသမ္မတတို့တွေ့ဆုံခဲ့ကြတယ်ဆိုတဲ့သတင်းကိုလည်းဆက်လက်ကြည့်ရှုလိုက်ရအောင်ပါဣသရေလဟားမတ်စစ်ပွဲဖြစ်ပွားနေချိန်မှာအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကင်ကပါလက်စတိုင်းသမ္မတမာမော့အာဘတ်စ်နဲ့တွေ့ဆုံပြီးဆွေးနွေးခဲ့တယ်လို့ AB သတင်းတွေဖော်ပြထားပါတယ်ဖလင်ကင်ကဣသရေလဟားမတ်စစ်ပွဲနဲ့ပတ်သက်ပြီးအရှိတပိုင်းခီးစင်နောက်ဆုံးခီးတထောက်ရန်နာမှုဖြင့်အနောက်ဘက်ကန်ဒေတာဝက်စပန်ကိုရောက်ရှိခဲ့ချိန်မှာအာဘတ်စ်နဲ့တွေ့ဆုံခဲ့ခြင်းဖြစ်ပါတယ်။ကြိုတင်ကြေညာထားခြင်းမရှိတဲ့အနောက်ဘက်ကန်ခီးစင်တွင်ဖလင်ကင်ဟာချီကောင်ဘော်ဒါရင်တန်းဖြင့်အနောက်ဘက်ကန်ဒေတာရဲ့ရာမရာမျိုးတို့တွားရောက်ခဲ့ခြင်းဖြစ်ပါတယ်။ဘလင်ကင်ကနောက်ဘက်ကန်ဒေတာကိုတွားရောက်မယ်လို့အိမ်မီတော်ကကြိုတင်ကြေညာချက်ထုတ်ပြန်မှထားတာတော့ရာမရာမျိုးမှာဖလင်ကင်ရဲ့ခီးစင်ကိုစန့်ကျင်ဆန္ဒပြောင်းများဖြစ်ပွားခဲ့ပါတယ်။ရမလာမျိုးမှာဘလင်ကင်ကအာဘတ်စ်နဲ့ဆေးဝေးပြုလုပ်ခဲ့တော့လေသူတို့နှစ်ဦးကြားတွေ့ဆုံမှုကတော့အသေးစိတ်ထုတ်ပြန်ခဲ့ခြင်းမရှိပါဘူးပါလက်စတိုင်းအာဏာပိုင်ဖွဲ့ထံတို့အခွန်လွှတ်ပြောင်းပေးမှုများကိုပြန်ဖွင့်ပေးရန်အမေရိကန်ကဣသရေလကိုသွန်အားပေးခဲ့ကြောင်းဘလင်ကင်ကအာဘတ်စ်ကိုပြောကြားခဲ့ပါတယ်အာဘတ်စ်ကတော့ပါလက်စတိုင်းအာဏာပိုင်ဖွဲ့ကနိုင်ငံရေးဖြည့်ရှင်ချက်တစ်ခုအနေနဲ့ဟားမတ်စ်တို့ထိန်းချုပ်ထားတဲ့ဂါဇာကမ်းမြောင်ဒေသမှာအာဏာရယူလို့ကြောင့်နဲ့ဂါဇာမှာဣသရေလရဲ့လေကြောင်းတိုက်ခိုက်မှုတွေကိုရှုတ်ချကြောင်းဘလင်ကင်ကိုပြောကြားခဲ့ပါတယ်ဒါပြင်ဣသရေလနဲ့ဟားမတ်စ်ကြားအချင်းချင်းပိတ်ခတ်ရဆက်ရလဲအာဘတ်စ်ကတောင်းဆိုခဲ့ပြီးဂါဇာကမ်းရောင်ဒေသတွင်တော့အစားအစာတောက်တုံးရည်လောင်စာဆေးဝါးနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီများပေးအပ်ခွင့်ပြုတင်ကြောင်းကိုလည်းပြောကြားခဲ့ပါတယ်ရုရှားကနျူကလ িয়ার ရေငုပ်သင်းမော့အစ်စ်နဲ့ဘူလာဘာတိုက်ချင်းပစ်ဒုံးပျံကိုစမ်းသပ်ပစ်လုခဲ့တဲ့ဆိုတဲ့သတင်းကိုလည်းဆက်လက်ရှုစားလိုက်ရအောင်ပါ
ရုရှားကနျူကလ িয়ার လက်နက်ထိပ်ပိုးများတပ်ဆင်နိုင်တယ်။နျူကလ িয়ার စွမ်းအင်သုံးအင်ဗီရေတာအလက်ဆန်နာ3ရေငုပ်တင်မော့အသည့်ဖြင့်ဗိုလာဘာတိုက်ချင်းမဲ့ပယ်တဲ့သုံးညီတဆင်ကိုစမ်းတပ်ပစ်လုခဲ့ကြောင်းရုရှားကာကွယ်ဝန်ကြီးဌာနကထုတ်ပြန်ခဲ့တာနဲ့ပတ်သက်ပြီးရိုက်တာသတင်းတွေဖော်ပြထားပါတယ်။ပယ်ရင်တုံးရင်စမ်းတပ်ပစ်လုမှုကရေငုပ်တင်မော့အသည့်စမ်းတပ်မှုရဲ့နောက်ဆုံးအဆင့်ဖြစ်ပြီးရုရှားရှေ့တပ်အသွင်းတို့ထဲအတွင်းဆုံးဖြတ်သွားမယ်လို့ရုရှားကာကွယ်ဝန်ကြီးဌာနက Telegram မှာဖော်ပြထားပါတယ်။ရုရှားသမ္မတပူတင်ကလုံခြုံရေးချင်းချောက်မှုတွေကိုတံပြန်ရန်နိုင်ငံရဲ့နျူကလ িয়ার အဟံအတားကိုထိန်းသိမ်းထားရတဲ့တော်အားပေးလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။2022ခုနှစ်ကယူကရိန်းကိုကျူးကျော်ခဲ့မှုနဲ့ပတ်သက်ပြီးရုရှားနဲ့နောက်နိုင်ငံတွေကြားဆက်ဆံရေးများကျဆင်းနေချိန်မှာပူတင်ကနျူကလ িয়ার အင်အားကိုမြင့်တင်ရန်အားထုတ်ကြိုးပမ်းခဲ့ခြင်းဖြစ်ပါတယ်။ရုရှားရဲ့မြောက်ဘက်ကမ်းလွန်ပင်လယ်ဖြူအတွင်းရှိရင်းကုတ်တင်းမော့ပေါ်မှာပြစ်လုခဲ့တဲ့ဗိုလာဘာပယ်ရင်းတုံးကြီးကရုရှားရှေ့ပြားဒေသရှိကန်ချက်ကကျွန်းဆွယ်နဲ့ကီလိုမီတာထောင်ချီကွာဝေးတဲ့ပင်မကိုထိမှန်ခဲ့ကြောင်းရုရှားကာကွယ်ဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။အဲ့ဒီတုံးကြီးကိုဘယ်အချိန်မှာစမ်းတပ်ပစ်လုခဲ့တယ်ဆိုတာကိုတော့ထုတ်ပြန်ချက်မှာဖော်ပြထားခြင်းမရှိပါဘူး။ဗော်ရီမျိုးစားမဟာပြောင်မြောက်ဒုံးကြီးတဲ့နျူကလ িয়ার စွမ်းအင်တုံးရင်းဦးတင်မော့ဖြစ်တဲ့ Imperator Alexander 3ကဗိုလာဘာဒုံးကြီး1600နဲ့ခင်မီတော်ပြီးတော့လက်နက်များတပ်ဆင်ထားတဲ့ရင်းကုတ်တင်မော့လည်းဖြစ်ပါတယ်။အဲ့ဒီရင်းကုတ်တင်မော့ကိုပြီးခဲ့တဲ့နှစ်ဒီဇင်ဘာလကဖွံ့ဖွိုးရေးအခမ်းအနားဖြင့်ရေချခဲ့ပြီးအဲ့ဒီအခမ်းအနားကိုသမ္မတပူတင်လည်းတက်ရောက်ခဲ့ပါတယ်။လက်ရှိရုရှားရေတပ်မှဗိုရီမျိုးစားနျူကလ িয়ার စွမ်းအင်သုံးရင်းကုတ်တင်မော့တုံးစင်ကတပ်တော်ဝင်တာဝန်ထမ်းဆောင်လျက်ရှိပြီးဒဇင်းကစမ်းတောက်များပြီးစီးခဲ့ကနောက်ထပ်တုံးစင်ကိုတိစောက်နေဆက်ဖြစ်ကြောင်းရုရှားကာကွယ်ဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။စီအန်အိုင်သတင်းဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အားကစားသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။လီဗာပူးကစားသမားတဦးဖြစ်တဲ့လူးဝစ်ဒီရက်စ်ကပြန်ပေးဆွဲခံနေရတဲ့ဖခင်ဖြစ်သူကိုချက်ချင်းပြန်လှုပ်ပေးဖို့တောင်းဆိုလိုက်တဲ့သတင်းပဲဖြစ်ပါတယ်။သတင်းပြည်စုံကိုရှုစားလိုက်ရအောင်ပါ။လူတန်အတင်းနဲ့တကိုးစီတရေကြခဲ့တဲ့ပရီးမီးယားလီဂ်ပွဲစဉ်မှာလီဗာပူးအတင်းအတွက်အဖိုးတန်ချေပါကိုတွင်ယူပေးခဲ့တဲ့လူးဝစ်ဒီရက်စ်ကပြန်ပေးဆွဲခံနိုင်ရတဲ့ဖခင်ကိုချက်ချင်းပြန်လှုပ်ပေးဖို့တောင်းဆိုသွားခဲ့ပါတယ်။လူဝဒီယက်ကအဖေကိုချက်ချင်းပြန်လွတ်ပေးပါလို့ ERN အဖွဲ့ကိုတောင်းဆိုပါရယ်အဖေလွတ်မြောက်ဖို့အတွက်နိုင်ငံတကာအဖွဲ့အစည်းတွေကလည်းလက်သွဲလှုပ်ဆောင်ပေးဖို့ကျွန်တော်တောင်းဆိုပါရယ်စက္ကန့်တိုင်းမိနစ်တိုင်းမှာကျွန်တော်တို့ရဲ့စိတ်ပူပန်မှုတွေကကြီးထွားလာနေပါတယ်ကျွန်တော်အမေကျွန်တော်ညီအကိုတွေကအလွန်စိတ်ဆင်းရဲနေကြပြီသူတို့ခံစားနေရတာတွေကိုစကားလုံးနဲ့တောင်ဖော်ပြလို့မရပါဘူးအဖေအိမ်ပြန်ရောက်မှခံစားနေရတဲ့အရာတွေကအဆုံးသတ်သွားမှာပါလို့ပြောခဲ့ပါတယ်လူဝဒီယက်ရဲ့မိဘတွေဟာအော်တိုဘာ28ရက်ကကိုလံဘီယာနိုင်ငံကလက်နက်ကင်အဖွဲ့အစည်းတစ်ခုဖြစ်တဲ့ ERN အဖွဲ့ရဲ့ဖန်ဆီးခြင်းကိုခံခဲ့ရတာဖြစ်ပြီးမိခင်ကပြန်လည်လွတ်မြောက်လာခဲ့ပြီမဲ့ဖခင်ကတော့အခုချိန်ထိရှာမတွေ့သေးပါဘူးလူဝစ်ဒီယက်ဆာဒီအဖြစ်အပျက်ပြီးနောက်လီဗာပူးအသင်းအတွက်ပထမဆုံးပွဲအဖြစ်လူတန်အသင်းနဲ့ပွဲမှာလူစားဝင်ပါဝင်ကစားခဲ့တာဖြစ်ပါတယ်ကိုလံဘီယာကစားသမားဟာပွဲချိန်95မိနစ်မှာလီဗာပူးအသင်းအတွက်ခြေပကိုတွန်းယူပြီးနောက်သူ့ရဲ့အင်ဂျီအောက်မှာအဖေကိုပြန်လွတ်ပေးပါဆိုပြီးရေးသားထားတဲ့စာသားကိုပြသခဲ့တာပါပြီးခဲ့တဲ့ရက်ပိုင်းကကိုလံဘီယာအစိုးရအဖွဲ့နဲ့ ERN အဖွဲ့အစည်းကတာဝန်ရှိသူတွေဟာဆွေးနွေးညှိနှိုင်းမှုတွေပြုလုပ်ခဲ့ပြီးနောက်လူဝစ်ဒီယက်ရဲ့ဖခင်ဟာအမြန်ဆုံးပြန်လွတ်တော့မယ်လို့ပြောခဲ့ပေမဲ့အခုအချိန်ထိမလွတ်မြောက်သေးတာဖြစ်ပါတယ်။ Liverpool အသင်းကြီးပြကလော့ပ်ကဒါကအန်အိုဘွယ်ကောင်းမွန်တဲ့အခိုက်အတန့်ပါ။ဒါပေမဲ့အခြေအနေတွေကပြောင်းလဲမှုမရှိသေးပါဘူး။အရေးကြီးဆုံးအရာကတော့သူ့ရဲ့ဖခင်အမြန်ဆုံးပြန်လွတ်ဖို့ပါ။ကျွန်တော်တို့ကြားချင်တဲ့အရာကမဖြစ်သေးတဲ့အတွက်တတိယအမှန်ကိုစောင့်ဆိုင်းနေပါတယ်လို့လူတန်အသင်းနဲ့ပေါ်အပြီးမှာပြောခဲ့ပါတယ်။လီဗာပူးအသင်းဟာလူတန်အသင်းနဲ့တရီကျခဲ့တာကြောင့်ပရီးမီးယားလိဂ်ဆက်တပွဲကစားအပြီးမှာရမတ်24မတ်နဲ့အဆင့်3နေရာမှာရပ်တည်နေတာဖြစ်ပါတယ်။ CNI သတင်းဌာနရဲ့2023ခုနှစ်နိုဝင်ဘာလ6ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးပဲတာယာပျော်ရွှင်တဲ့နေ့လေးတစ်နေ့ကိုပိုင်းဆိုင်နိုင်ကြပါစေရှင်။